ေဝာဝိတိမာဩဇောယေမြာယဝိယံတိသတိယေတိမာတာဝရှိမြာဒီညာယိဌာနာဆရာဆရာမမြာကျောင်းမကျောင်းမမြာဖိကရတော်ဧတော်များနဲ့ဇာတိချင်းလူဇာတိဉာဏ်လူအာလောမင်္ဂလာပေါင်းတဲ့ဤသမားလေးလို့ကုသဗမာဆက်ကောင်းဆက်လာရပါတယ်ဒီနေ့ဒီမှာပြောခဲ့ဇာတိဟောကြွယ်ပေသည့်စာပေကိုချင်းမြလို့ကြသည်စိတ်နဲ့ဘူးစေရောကိုပါအားတည်သည်ကိုထက်ထက်ခံခံတက်တက်ကြွကြကြွရောက်လာကြသည်စာပေချစ်သောပိဋကကြီးအားလုံးမင်္ဂလာပါစေကြကာယပိကမညာနဲ့ပြည့်စုံကြပါစေလို့
စာပြည့်တန်ဖိုးစာရေးဆရာကြီးရဲ့ဘဝနဲ့သင်္ခါတန်ဖိုးကိုသတိထားရတာကလူကြီးလေးစားထားတာကဖြစ်ပါလေ။ဘာလို့လဲဆိုတော့ကျွန်တော်တို့နိုင်ငံမှာစာပြည့်ဓမ္မတိကိုဖြစ်ပြီးသင်္ခါတိသင်္ခါတော်ကိုကျွန်တော်တို့ဘာမှမပါဘူးဆိုတဲ့ဉာဏ်ကြီးပြောရတယ်။စာပြည့်ခြင်းကလူလူချင်းနဲ့ဒီလိုဆောင်လို့ရှိပါလား။အဲ့ဒီဆောင်ပုံတိုင်းပဲတန်းကြီးနဲ့နိုင်ငံကမျိုးရဲ့အခက်အစားတွေပါဘယ်လိုမှပြင်းလို့မရဘူးစာပြင်းမနိုင်ကြီးခိုင်ခိုင်ရဲပါမှာတိုက်ပြည့်ရဲ့လူမျိုးခင်ဗျာပြောတွန်းတဲ့လူချင်းကမာနနေတယ်ခိုင်ခိုင်နေတယ်ရှိမှရပ်ပြင်းနိုင်တာဖြစ်ပါတယ်အဲ့ဒါဒီတော့ကျွန်တော်တို့ဘာလို့ကြားရမလဲအားလုံးကျွန်တော်ပါဆက်ဖတ်ပြည့်ကသောစာပေကိုချစ်တဲ့ပိဋကကြီးငယ်အားလုံးစာဖတ်ကြပါအားလုံးကိုကျွန်တော်နည်းပါကြချင်ပါတယ်သူတို့ပြန်တော့ဒီနေ့မျိုးဆက်တဲ့လူငယ်တွေပေါ့လေနောက်အနာဂတ်တန်းကြီးကိုဖန်ပြီးပေါ်ဆောင်ရတယ်ကိုမြောင်ထမ်းဆောင်ရတယ်မျိုးဆက်တဲ့လူငယ်တွေတက်ပြီးကျောင်းသူကျောင်းသားတွေအားလုံးကိုလည်းကျွန်တော်ဒီနေ့အားလေစာဝန်များများဖတ်ကြပါလို့ဒီနေ့နဲ့တိုက်တော်မှားကြလို့ပါလေ။ရရအတွက်စာပေတိပညာဘုဒ္ဓရည်ကျွယ်ဝစီဟုသူများ၏အလေးများမခံရဘူး။မျက်စိကိုဖွင့်လာဟုဆွေးနွေးကြသည်ဟုရည်ရွယ်ချက်နဲ့ဒီနေ့ကျွန်တော်တို့ရဲ့ဇာတ်ရိုက်ပိသားကြီးချင်းဦးမျိုးနဲ့တာဝန်ကြီးကြီးရမှာဒီလိုစာပေဖို့ပြောဝဲကြီးကိုခင်းရအောင်မြောင်ဆွားဆွားတလာကျိုးသာဆောင်ရွက်ကြတယ်ကိုဇော်ဝင်းမောင်နဲ့အပေါင်းသင်းများလူငယ်ဟာမှာစာကြည့်လိုက်မှာအခွင့်အရေးများနောက်ဝေအားလူအားအားလုံးဖက်ဖက်မှာပံ့ပိုးကူညီကြလူများနဲ့အတူကျွန်တော်တို့လက်ပါဒေသကြီးရောက်ရှိလာအောင်တိခံစိတ်ရှည်စွာနဲ့လာရောက်ဟောပြောပြည်ကြတဲ့နိုင်ငံတော်ဆရာကြီးဆရာကြီးများအပါဝင်အားလုံးကိုကျွန်တော်ဒီနေရာကနေသောကြီးကြီးရောရတ္တာလူတို့ရဲ့ပူဇာကြီးရောအုတ်ချုပ်ရလူရဲ့ပူဇာဝတ္တပီတိပေါင်းများစွာနဲ့အထူးပဲကျေးဇူးတင်ရှိပါကြောင်းပြောကြရင်ကျွန်တော်အမှားစကားကိုညှို့ထုတ်ပြရစီခင်ဗျာကျောင်းလာတော့စပေချစ်သူစပေမျက်နှာသူအပေါင်းအလုံးမဲမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ဥစွာပရမနှုတ်ဆက်တာပါတယ်ခင်ဗျာကျေးဇူးတင်စကားမပြောချင်မီဆရာဆရာကြီးများကိုကျွန်တော်တခုပန်ချားချင်ပါတယ်ကျွန်တော်တို့ရွာဒီတရုတ်ဆိုင်တွေရောက်ရှိနေတဲ့အတွက်အဲ့ဒီတရုတ်ဆိုင်တွေမှာသွားပြီးအလုံးလုံးနေတဲ့အတွက်စပေဖြစ်မြောက်ဒီစပေဟောပြောပွဲကိုလာရောက်နားစင်မပေးနိုင်လीအတွက်ပေါ့နော်လူရင်အားအရန်နေသွားတယ်အဲ့အတွက်နိုင်ငံကျော်ဆရာကြီးဆရာကြီးတွေကိုကျွန်တော်အထူးပဲမေတ္တာရက်ခံပါတယ်ခင်ဗျာဒုတိယအစဉ်အနေနဲ့ကျွန်တော်တို့လူငယ်အားမှစကိုင်းတိုင်းဒေသကြီးလူငယ်အားမှစာကြည့်တိုင်းမှစာကြည့်တိုင်းဖွင့်လက်ချင်းရဲ့ရွေးချက်လေးတွေကိုကျွန်တော်ဖတ်ကြားပေးမှာဖြစ်ပါတယ်လူငယ်အားမှစာကြည့်တိုင်းဖွင့်လက်ချင်းရဲ့ရွေးချက်တဲ့ကျေးလက်နေလူကြီးလူငယ်များចောင်းသားចောင်းသူများစာဖတ်စွမ်းရည်မြင့်မားရန်နဲ့ကျေးလက်နေလူကြီးလူငယ်များအသိပညာဘဝတုတမြင့်မားရန်နဲ့ခင်နဲ့အညီတွေးခေါ်မျှော်မြင်တတ်ရန်သုံးစာပေမှာရရှိသောအသိပညာများဖြင့်မိမိတို့ရဲ့နေထိုင်ရာလူပတ်ဝန်းကျင်ကောင်းကျိုးများသိဖို့ဆောင်ရွက်နိုင်ရန်လေကိုယ်လူမျိုးကိုယ်ပါတာကိုယ်တာဒနာကိုကာကွယ်စောင့်ရှောက်ရန်နှင့်တိုးတက်မြတ်မအောင်ကြံဆောင်ရန်ငါဖွံ့ဖြိုးတိုးတက်ပြီးခင်နဲ့ညီနေထိုင်နိုင်သောခြေရွာတစ်ခုတည်ဆောက်ရန်လိုပဲဖြစ်ပါတယ်ခင်ဗျာသ
အနေချင်းမပြုလို့တော့လူငယ်အမှန်စာကြည့်တိုင်းမှာဒုတိယအချိန်မြောက်စာပေဟောပြောပွဲသို့ကြောက်လာကြတော့ခြေရွာအုပ်ချုပ်ရေးမှုနဲ့ရက်မြင့်ရပါများခြေရွာတည်တည်မှအုပ်ချုပ်ရေးမှုများစာကြည့်တိုင်းတည်တည်မှအကောင်းဝင်ရှိသူများရဝိယန်ဤရှိဖိတ်ကြားထားသောဧည့်သည်တော်များကြောက်ဆရာကြီးနဲ့ဆရာဆရာမများစာပေချစ်သူစာပေမြတ်တို့သူအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့လူငယ်အားမှစာကြည့်တဲ့ကော်မတီကိုသာကျွန်တော်မောင်ဆောင်ဝင်းမှာပြောကြားလိုပါတယ်ခင်ဗျာပရမအုပ်စွာဟောပြောခွင့်ပေးပါတော့မြို့နယ်ခရိုင်တီးတီးမှတာဝန်ရှိသူများကျေးဇူးအထူးတရှိတမကြောင်ပြောကြားလိုပါတယ်ခင်ဗျာထို့နောက်တာရုရအုပ်ချုပ်ရေးမှူးနဲ့တာဝန်ရှိသူများစာပေဟောပြောဝဲပြည်မြောက်ရေးအတွက်စင်ကာပူနိုင်ငံကိုရီးယားနိုင်ငံမလေးရှားနိုင်ငံရန်ကုန်မန္တလေးမုံရွာနိုင်ငံအသီးသီးမြို့နယ်အသီးသီးမှလူတိုင်းပြပတော်လူရှင်များနေပညာတက်ကြူမုံရွာအကြောင်းနေပဲတငယ်ချင်းများအကိုကြီးမကြီးများ MIT ကုမ္ပဏီမှလော့ဖော်ကိုင်ဖန်များအထူးသဖြင့်ဇော်အန်နင်းကုမ္ပဏီလီမိတက်မှမိသားစုဝင်များလဲရဆင်တာဆောက်လို့ရမှမစုံမြတ်နိုင်တဲ့ဒူဝိုင်းအောင်ကောက်ခပြပတော်မခင်မြင်းညာတို့အား၎င်းတောက်ထွေရွာဘက်မှနေတာဝန်တီးတီးခွဲဝေလှုပ်ဆောင်ပေးကြတော်ကောင်းလင်းမခင်စောလမိသားစုဦးအောင်နိုင်ဒေါ်ဤသားမိသားစုစာကြည့်တိုင်းမူအန်ဒီစောစောစာကြည့်တိုင်းအတွက်ဝမ်းဝမ်းလှုပ်ဆောင်ပေးကြတော့ညီငယ်ညီမငယ်များစာပေဟောပြောပွဲနဲ့စာကြည့်တိုင်းအတွက်တထောင်တနေရာမှကူညီပေးကြတော့တောက်ထရွာသူရွာသားများရွှေဘုံသာចောင်းသားတင်တာမိုင်းလူငယ်ចောင်းသားတင်အားလုံးကိုအထူးကျေးဇူးတင်ရှိပါကြောင်းပြောကြားရင်းနဲ့ညီကုန်းချောပါတယ်ခင်ဗျာကျေးဇူးတင်ရတာပြောကြားပြပါတော့ကိုစောဝဲမောင်ပါသူပဲကျေးဇူးတင်ရှိပါခင်ဗျာစီစဉ်ရလူငယ်အမသာကြီးအိမ်မှာနေ့စဉ်ပြရတော့တစ်နေ့တာသဗ္ဗအားအကောင်းဆုံးသူနဲ့ဘောဂီဝဏ္ဏပြည့်စုံချီးကျင်းနေဖြစ်ပါတယ်တို့ပါလေတစ်နေ့တာသဗ္ဗအားအကောင်းဆုံးသူကိုချီးမြှင့်ပေးပါရန်ကိုစောဝဲမောင်ပါပန်ကြားပါတယ်ခင်ဗျာတစ်နေ့တာသဗ္ဗအား
မင်္ဂလာပါရှင်။ဆရာနေဝင်းမြင့်ရဲ့ကိုရေးချင်းကိုဖတ်ကြားတင်ပြပါမယ်ရှင်။ဆရာရဲ့အမည်ရင်းကတော့ဥခင်မဝင်းရင်းဖြစ်ပြီးကလောင်မီကတော့နေဝင်းမြင့်အောင်မဝင်းဖွေစတဲ့ကလောင်မီများနဲ့စာပေများရေးသားခဲ့ပါတယ်။ဆရာနေဝင်းမြင့်ဟာအဖဥပါရွှေအမိဒေါ်သိန်းမိဘနှစ်ပါးမှ1952ခုနှစ်မှာမင်းဘူးခရိုင်ကုန်းဆောင်ကျေးရွာ၌ဝင်းဖွားခဲ့ပါတယ်။1980ခုနှစ်မှစပြီးမဂ္ဂဇင်းများမှဝတ္ထုတော်များဝတ္ထုရှင်များစသည်ရေးသားခဲ့ပါတယ်။ဝတ္ထုတော်ဝတ္ထုရှင်ဘာသာပြန်တပါမပန်ဝင်းကျင်ခရီးသွားဆောင်ပါစီဝါရီစာပေလူငယ်စာပေစသည်ဖြင့်စာပေပေါင်းစုံရေးသားစေဖြစ်ပါတယ်ရှင်။1992ခုနှစ်မှာစနေကျိုးဝတ္ထုတော်များဖြင့်အမျိုးသားစာပေစု2009ခုနှစ်မှာအင်္ဂလိပ်16လုံးဖြင့်အမျိုးသားစာပေစု2011ခုနှစ်မှာဇီကန်သာကြာတိုင်း၏ဘာသာပြန်ရတစာပေဖြင့်အမျိုးသားစာပေစုစုစုပေါင်းအမျိုးသားစာပေစု3ကျေးရရှိခဲ့ပါတယ်ရှင်ဆရာစာပေရေးရာကိစ္စများနဲ့ပြင်သစ်နိုင်ငံအမေရိကန်နိုင်ငံစင်ကာပူနိုင်ငံမလေးရှားနိုင်ငံထိုင်းနိုင်ငံနဲ့ဂျပန်နိုင်ငံများသို့သွားရောက်ခဲ့ပါတယ်ရှင်။ဆရာနေဝင်းမြင့်ရဲ့ဝတ္ထုတော်ချို့ကိုဂျပန်ဘာသာဂျာမန်ဘာသာဟင်ဒီဘာသာအင်္ဂလိပ်ဘာသာများသို့ပြန်ဆိုကြည့်ခံခဲ့ရပါတယ်ရှင်။ကျိုးတဲ့ဇောကကနေသည်ပန်းစာဝင်းမော်အပါဝင်ရုပ်ရှင်စံညိုများကိုရေးသားခဲ့ပါတယ်။ဆရာနေဝင်းမြင့်ရဲ့ထင်ရှားတဲ့စာအုပ်တွေကတော့ပလီအငင်း၊ဂရီအငင်း၊စီအငင်း၊ကနိုင်ကျက်ကြီးဆောင်ပါများ၊ချင်းတွင်မဲစာ၊ဂရီဘာအစိခရီးသွားဆောင်ပါများ၊ကုန်းရသည်အစီများ၊ဇီကဲသာကြတိုင်း၏မန်ပါခိုင်နှင့်ဖဆပါလာစားတဲ့စာအုပ်များဖြစ်ပါတယ်ရှင်။ဆရာနေဝင်းမြာယခုကဇနီးဖြစ်သူဆရာမစာရေးဆရာမခင်ခင်သူတမီးပွေးပွေးနေမျိုးတို့နဲ့သူမန္တလေးမြို့မှာနေထိုင်ရဲရှိပါတယ်ရှင်။ယခုဆရာဟောပြောမယ့်ခေါင်းစဉ်ကတော့အမေနဲ့ကျွန်တော်ဖြစ်ပါတယ်။ဆရာနေဝင်းမြင့်ရှင်အမေနဲ့ကျွန်တော်ခေါင်းစဉ်ဖြင့်ဟောပြောပြပါရန်လီးစားစွာပန်ကြားပါတယ်ရှင်။ကျေးဇူးတင်တယ်ကျွန်တော်တို့မှာဟောမဲ့စာရေးဆရာကြီးကတော့မပြောချော်ဖြစ်ပါတယ်